ဟာနင်တို့တော့တော့နောက်တယ်နော်ရုပ်ကြီးကြီးတဲ့ဖောက်လေပေါ့အစ်တက်စုမယ်နောက်တော့ရှော့ဟာပြောပြောမှာကန်ကောင်းတယ်ပါပဲဖြစ်ဖြစ်ပေါ့နောက်ဆိုရင်ကြီးသားမနာနဲ့တော့ဟင်ကကတွေ့ရေပေါ့ဒီလိုပြောတော့မင်းကရှက်သွေးပြနောက်ပြီးတော့မေးလိုက်သေးတယ်ငါ့ရဲ့အချစ်ကြီးမနေကတော့လောက်ရေးပါဒါကိုစားတဲ့တော်လို့မလောက်သေးပါတောက်ရေးမပါသင်ချင်းတွေလည်းမသိတဲ့လူလို့တဲ့အတူပြန်လောက်ပေးပါ But don't worry.